မင်္ဂလာပါရှင် Free Farming YouTube Channel ကနေပြန်လည်ကြိုဆိုပါရရှင်ကျွန်မရင်းနဲ့ပတ်သက်တဲ့ဘဟုတုတ္တရရွေအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်ဒီကနေ့မှာတော့ပရိသတ်တွေအတွက်သွားကြိတ်ချင်းအကြောင်းကိုပြောပြပေးချင်ပါတယ်ဒီကနေ့ပြောပြတင်ဆက်မှုမစတင်ခင်မှာတန်ဆင်တို့ Channel ကို Like and Subscribe လေးနဲ့အားပေးဖို့တောင်းဆိုချင်ပါတယ်ဘဟုတုတ္တရရွေအကြောင်းအရာတွေတင်နိုင်သည့်ရှိစီဖို့အတွက်ပြီးနာချက်ပြီးခေါလောင်းကိုနှိပ်ထားပေးပါရှင်သွားကြိတ်ချင်းဆိုတာဘာလဲသွားကြိတ်တယ်ဆိုတာတဲ့တော်ရီကိုကြိတ်တာဒါမှမဟုတ်အန်ကြိတ်တဲ့အခြေအနေမျိုးကိုခေါ်ပါတယ်တကယ်လို့တင်ဟာသွားကြိတ်တတ်သူဆိုရင်နေကင်းဘက်မှာတတိလက်လော့အန်ကြိတ်နေတတ်တာမျိုးဒါမှမဟုတ်ညဘက်ကိုသွားကြိတ်နေတတ်တာမျိုးတွေဖြစ်တတ်ပါတယ်ဒီယောဂါတော့အိဆက်ချင်းနေတက်ဆိုင်နဲ့လှုပ်ရှားမှုမူမမှန်နာလို့သတ်မှတ်ပါတယ်အိဆက်တဲ့အချိန်သွားကြိတ်တတ်သူတွေဟာအခြားအိဆက်ချင်းဆိုင်ရာမူမမှန်ခြင်းတွေဥပမာဟောက်တာဒါမှမဟုတ်အိတ်နေစဉ်အသက်ရှူခဏရက်တာစတာတွေလည်းရှိနေတတ်ပါတယ်မပြင်းထန်တဲ့သွားကြိတ်ချင်းတွေကတော့ကုသဖို့မလိုပါဘူး။ဒါပေမဲ့တချို့လူတွေမှာဒီပြဿနာဟာမကြာခဏဖြစ်တတ်ပြီးမေယိုပြဿနာ၊ခေါင်းကိုက်ခြင်း၊သွားပျက်စီးခြင်းနဲ့အခြားပြဿနာတွေဖြစ်လာနိုင်တဲ့အထိပြင်းထန်ပါသည်။သင်မှာအိတ်တဲ့အခါသွားကြိတ်တဲ့အကျင့်ရှိနေရင်တောင်တခြားပြဿနာတွေပေါ်မလာခင်အထိသင်သတိထားမိမှမဟုတ်သေးပါဘူး။ဒါကြောင့်သွားကြိတ်ချင်းရဲ့ယောဂလက္ခဏာကိုသိဖို့နဲ့ပုံမှန်သွားကျန်းမာရေးကိုဂရုစိုက်ဖို့ကအရေးကြီးပါတယ်။သွားကြိတ်ချင်းရဲ့ယောဂလက္ခဏာတွေကဘာတွေလဲဆိုတော့တင်းနေတူအိပ်ဆက်တဲ့လူနိုးရေထီအတန်ကျဲလောင်နေသွားကြိတ်ချင်းသွားတွေပြားချင်းကျိုးပဲ့ချင်းကျွတ်ချင်းသွားကြွေလွှာပျက်စီးချင်းသွား၍အတွင်းမိုင်းလွှာတွေထိခိုက်ချင်းသွားကိုအထိမခံနိုင်ချင်းမီးဟိုးဒါမှမဟုတ်မျက်နှာနာကျင်ခြင်းဒါမှမဟုတ်အနာဖြစ်တာမီးဟိုးကြွက်သားတွေပင်ပန်းတာဒါမှမဟုတ်တင်းကျက်တာနားမှာပြဿနာမရှိပေမဲ့လေနားကိုက်ချင်းလို့နာကျင်မှုခံစားရတာနှထင်းရင်းကစတင်ပြီးခေါင်းတွေကိုက်လာတာပါအတွင်းဘက်ချမ်းကိုဝါးမိခြင်းမှထိခိုက်တာရှားပေါ်မှာအပေါက်လေးတွေဖြစ်ပေါ်လာတာအရှိမပြောပြခဲ့တဲ့အထင်းမှမပါဝင်တဲ့အခြားသောလက္ခဏာတွေလည်းရှိနိုင်ပါသေးတယ်တကယ်လို့ကိုယ်စီမှာယောဂလက္ခဏာတစ်ခုခုများရှိနေမလားဆိုပြီးစိုးရိမ်နေမယ်ဆိုရင်တော့ဆရာဝန်နဲ့ဆွေးနွေးတိုင်ပင်သင့်ပါတယ်သွားကြိတ်တာကိုတတ်တာပျောက်ကင်းစေဖို့မိမိကိုယ်ကိုဂရုစိုက်ရမယ့်အချက်တွေကိုလိုက်နာသင့်ပါတယ်အခုပြောမယ့်အချက်တွေကိုကြည့်ပါနံပါတ်၁ကတော့စိတ်ဖိစီးမှုတွေလျှော့ချပါ။တခြင်းနားထောင်မှာရေနွေးလေးနဲ့ရေချိုးပါ။ဒါမှမဟုတ်လေကျင့်ခန်းတွေလုပ်ပါ။ဒါရီရသွားကြိတ်ခြင်းဖြစ်နိုင်ခြေတွေကိုလျှော့ချပေးနိုင်ပါလိမ့်။နောက်တစ်ချက်ကတော့ညနေဘက်တွေမှာတက်ကြွစီမဲ့အရာတွေကိုရှောင်ခြင်းမှာကဖိန်းပါတဲ့ကော်ဖီဒါမှမဟုတ်လက်ဖက်ရည်တွေကိုညနေစာစားပြီးချိန်မှာမတောက်ပါနဲ့။အရက်နဲ့ဆေးလိပ်တောက်တာကိုညနေပိုင်းမှာမလုပ်ပါနဲ့။ဒါရီရသွားကြိတ်တာကိုပိုဆိုးစေပါလိမ့်။ကောင်းမွန်စွာအိပ်ဆက်ခြင်းအလေးအထားကိုလေ့ကျင့်ရှုပါ။ကောင်းမွန်အေးချမ်းစွာအိပ်ပျော်အောင်အိပ်တာကတခြားအိပ်ဆက်ခြင်းဆိုင်ရာပြဿနာတွေကိုဖြေရှင်းပေးနိုင်တဲ့အပြင်သွားကြိတ်တာကိုလည်းလျှော့ချပေးနိုင်ပါလိမ့်။အိပ်ဆက်ဖို့နဲ့စကားပြောပါ။သင်မှာအတူတူအိပ်တဲ့သူရှိရင်အိပ်တဲ့အခါသွားကြိတ်တဲ့အတန်တွေကိုသတိထားဖို့မှတ်ထားပါ။ဒါမှသာဆရာဝန်ကိုပြန်ပြောပြနိုင်မှာပါ။သွားကြမ်းမရေးကိုလည်းပုံမှန်စစ်ဆေးပါ။ဒါကသွားကြိတ်တာကိုအတီးပြုတ်ဖို့အကောင်းဆုံးနည်းလမ်းပါပဲ။ပုံမှန်သွားပြီးသွားကြမ်းမရေးစစ်ဆေးတာကိုတော့သွားဆရာဝန်ကသွားကြိတ်ချင်းရဲ့လက္ခဏာတွေကိုပါးစပ်နဲ့မေးရိုးမှတွေ့နိုင်ပါတယ်။ဘယ်အချိန်မှဆရာဝန်နဲ့သွားပြီးတော့ပြသတဲ့လဲဆိုရင်တကယ်လို့သွားတွေပျက်စီးကုန်တာဒါမှမဟုတ်အထိမခံနိုင်တာတွေဖြစ်ခဲ့ရင်မေးရိုးမျက်နှာဒါမှမဟုတ်နားမှာနာကျင်မှုတွေခံစားရရင်အိပ်ပျော်နေစဉ်သွားကြိတ်တယ်လို့အများကပြောကြရင်မေးရိုးကိုအပြည့်အဝဖွင့်ရင်းပိတ်ခြင်းမလုပ်နိုင်ပေမေးရိုးခိုင်းနေခဲ့ရင်ဆရာဝန်ကိုသွားပြသင့်ပါတယ်။တကယ်လို့တင်းရဲ့ကလေးဟာသွားကြိတ်နေရင်ဒါမှမဟုတ်သွားကြိတ်ချင်းရဲ့လက္ခဏာတွေပြနေရင်နောက်တစ်ခေါက်ကလေးရဲ့သွားကြမ်းမာရေးစစ်ဆေးရမယ့်အချိန်မှာပြောပြဖို့မမေ့ပါနဲ့သွားကြိတ်ချင်းကိုသွားအကူအန်ကတ်တက်ချင်းအဖြစ်လဲကာကွယ်နိုင်နေသွားဆရာဝန်ကပေးလိုက်တဲ့သွားအကူအန်ကတ်ဟာသွားတွေပေါ်မှာအံဝင်ကွင်ကျဖြစ်တဲ့အပြင်တစ်ခုနဲ့တစ်ခုကျိတ်မိနေခြင်းမှာကာကွယ်ပေးပါတယ်စိတ်ဖိစီးမှုလျှော့ချခြင်းနဲ့အခြားဘဝနေထိုင်မှုပုံစံတွေဥပမာအရက်နဲ့ကဖိန်းဓာတ်တွေကိုရှောင်ရှားတာမျိုးစတာတွေကလည်းအထောက်အကူပေးမှာပါဟုတ်ကဲ့ဒီကနေ့မှာတော့တန်ဆင်တို့ရဲ့ပရိသတ်တွေအတွက်သွားကြိတ်တာဘလို့ကြောင့်လဲဆိုတာကိုပြောပြပေးခဲ့တာဖြစ်ပါရှင်ဘဝတုတ္တရရွယ်အကြောင်းအရာတွေတင်ဆက်ဖို့နောက်ရက်မှာပြန်ဆုံပါမယ်ဂျေဆုတင်ပါတယ်